ရုရှားအာဂါဒတပ်ဖွဲ့တွေမှာအထူးကတိုက်လေယာဉ်ဖြစ်တဲ့ Sukhoi Su-30 တိုက်လေယာဉ်တွေကိုဝယ်ယူတာဟာတိုက်ပြည်ကာကွယ်ရေးအတွက်ဖြစ်ပြီးငွေကြေးအရသိမ့်တွက်ချက်ဖို့မတင်ဘူးလို့တပ်မတော်ကာကွယ်ဦးစီးချုပ်ဦးချုပ်ကြီးမင်းအောင်လိုင်ကပြောပါရယ်တပ်မတော်ကြီးရေးလေပူပေါင်းစီးရေးလေကျင်းမှုစီးပူရှင်မှာတပ်မတော်ကာကွယ်ဦးစီးချုပ်ဦးချုပ်ကြီးမင်းအောင်လိုင်ကမီဒီယာတွေနဲ့တွေ့ဆုံခဲ့ပြီး SU-30 တိုက်လေရှင်တွေနဲ့ပတ်သက်တဲ့မေးမြန်းမှုကိုဖြေကြားရမှာအခုလိုဖြေကြားခဲ့တာပါအဲ့လိုခင်မိတဲ့လေယာဉ်မျိုးကအခုကောက်လို့အခုရတာမဟုတ်ပဲအချိန်ယူလေးကြည့်ရတာပေါ့အထိုင်အလျောက်ငွေကြေးကုန်ကြမှာဖြစ်ပြီးတိုင်းပြည်ကာကွယ်ရေးစွမ်းမကအတွက်ငွေကြေးကုန်ကြမှုကိုတိတ်ပြီးတွက်ချက်ဖို့မသိဘူးလို့တပ်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်ကြီးမင်းအောင်လိုင်ကအခုလိုပြောပါရယ်နိုင်ငံတော်ရဲ့လိုအပ်ချက်ကတော့တိုင်းပြည်တွင်နိုင်ငံတော်ကာကွယ်ပြီးတော့ဒါဘယ်လိုပဲဖြစ်ဖြစ်နိုင်ငံထဲမှာလိုကြမှာစောစောကိုပြောတတ်တယ်ဟုတ်ကဲ့ကာကွယ်ရေးမှာ sorry စာမရှိဘူးဟုတ်တယ်မလားကာကွယ်စာဆိုပြီးကဲဒီလိုခင်မိတဲ့နေမြန်ဘိုးကအခုကောက်လို့ပြီးအခုရတာမဟုတ်ဘူးဒီကျင်ရတာအတိုင်းပြည်ကာဝေါ်လို့ဆိုတာကာဝေးမှာရှိတဲ့တိုင်းရတောင်ဝင်ရှိတတ်မလို့ရမဟုတ်ဘူးပြည်သူမှလည်းတောင်ဝင်ရှိပြည်သူကလည်းပူပေါင်းဆောင်ကုန်တဲ့တို့ပြည်သူကလည်းဟိုတိုင်းပြည်အတွက်ဆိုတဲ့စိတ်ဓာတ်နဲ့လုပ်ဖို့တော့တို့ရယ်နော်အဲ့ဒါတော့လို့ဒါကြောင့်ကုနာကပြောတယ်ခါနဲ့ပြောတယ်ဟိုတစ်ဖက်ကငူငူချေးချရပြောမှဆိုမှန်ပါတယ်သို့တော်လည်းပဲတိုင်းပြည်ကာဝေးဆွမ်းမကနဲ့ပတ်သက်ရင်တော့ဒီဟာတွေဒီဒါငွေကြီးရတော့ဒီတိတ်ပြီးတော့ဟိုဟိုပါတော့တိတ်ပြီးတော့တိတ်ပြတ်ချက်ဖို့တော့မလိုဘူးလို့ကမတင်ဘူးလို့ထင်တာပေါ့ဟိုအထိုက်လောက်တော့ကိုမပေါ့ဘာမှမပြောတစ်ခုတော့ဒုဝေတော့အားတော့ထဲရတာပေါ့အဲ့ဒါအနည်းဆုံးတော့လူရဲ့ခွန်အားတော့ကိုမပဲသူတစ်ခုလုံးမဆိုအားတော့ဆက်ရတာပဲဒါကာဝေးဆောင်ကဆိုပိုးဆိုးတာပေါ့ SU 30 flanker တိုက်လေရှင်တွေဟာအခြားစတုတ္တမျိုးဆက်တိုက်လေရှင်တွေထက်တာလုံးမှုရှိတဲ့စတုတ္တမျိုးဆက်လွန်တိုက်လေရှင်ပဲဖြစ်ပါတယ်။ဇန်နဝါရီလ22ရက်နေ့မှာရုရှားကာကွယ်ဝင်ကြီးဌာနရဲ့တရားဝင် website နဲ့လူမှုကွန်ရက်စာမျက်နှာတို့ကနေမြန်မာတပ်မတော်လေအတွက်စတုတ္တမျိုးဆက်လွန်တိုက်လေရင် SU-30 စုစုပေါင်း6စီးကိုရောင်းချပေးမှာဖြစ်တယ်လို့တရားဝင်ထုတ်ပြန်ခဲ့ပါတယ်။ SU-30 တိုက်လေရှင်တွေဟာမြန်မာလေတပ်ရဲ့အဓိကချက်တိုက်လေရင်တွေဖြစ်လာပြီးမြန်မာပိုင်နဲ့နေမြေတွေကိုကာကွယ်စောက်ရှောင်နိုင်ဖို့နဲ့အကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုတွေကိုချေမှုန်းနိုင်ဖို့ယုံကြည်ပါတယ်လို့ရုရှားကာကွယ်ဝင်ကြီးကပြောကြားခဲ့ပါတယ်။ SU-30 တိုက်လေရင်တွေဟာလေယာဉ်စီအဖြစ်ဖြစ်ပြီးပြန်တမ်းမယ်ဆိုရင်တနအီကိုမတ်နှစ်နှုံနဲ့ကီလိုမီတာ3000ထိပြန်တမ်းနိုင်တာကြောင့်စစ်ဆင်နိုင်မှုအကွာအဝေးဟာကြီးမားလာတယ်လို့သိရပါတယ်။လန်ဒန်တက်စနယ်နေရာ High Point 12နေရာအထိရှိပါတယ်။ Air to Air Missile AAMS တွေသာမကAir to ship missile ASMS တွေ6ဆင်းစီတင်ဆောင်နိုင်တာကြောင့်တပ်မတော်လေမှာလိုအပ်နေတဲ့သင်္ဘောဖြတ်တိုက်ခိုက်ရေးအတွက်အဓိကအသုံးပြုနိုင်ပါတယ်။လေဆာလမ်းညွှန်ဘုံတွေတင်ဆောင်နိုင်တယ်လို့နျူကလ িয়ার ဘုံတော်တင်ဆောင်နိုင်တယ်လို့တော့သူ့ရဲ့ဂိုက်ဘုံမှာညွှန်ကြားထားပါတယ်။